မူးတုံမြို့နယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဟောင်းဖြစ်သူဒေါခင်ကျော့ဖြူရဲ့နေအိမ်ကိုအကြမ်းဖက်အဖွဲ့အစည်းတွေနဲ့ဆက်ဆက်နေတယ်လို့ဆိုကဖေဖော်ဝါရီ19ရက်မိုးလယ်ပိုင်းကတပ်ဆိုင်ရာကလာရောက်ချိတ်ပိတ်ခဲ့တယ်လို့မူးတုံမြို့ကန်တွေရဲ့ပြောကြားချက်တွေအရသိရပါတယ်ဖေဖော်ဝါရီလ19ရက်မွန်လွဲတနားရီလောက်ကဒေါခင်ကျော့ဖြူနေထိုင်တဲ့မူးတုံမြို့မြို့မ3ရက်ကွက်ပိန်းနေတိုက်ရက်အောင်တိရိလမ်းမှာရှိတဲ့နေအိမ်နဲ့ခြံဝင်းကိုအုတ်ချုပ်ရီအဖွဲ့ရီနဲ့ရဲနဲ့စစ်သားတွေရောက်လာကြပြီးချိတ်ပိတ်သွားတယ်လို့သိရကြောင်းမူးတုံမြို့ကန်တအုပ်ကပြောပါရယ်ဒေါခင်ကျော့ဖြူဟာပြီးခဲ့တဲ့2020ပြည်နှစ်အထွေထွေရွေးကောက်ပွဲမှာမူးတုံမြို့နယ်ပြည်နယ်လွှတ်တော်မဲဆန္ဒနဲ့အမှတ်တမှာရွေးကောက်တင်မြှောက်ခံခဲ့ရတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကကိုယ်စားလှယ်လောင်းတအူးဖြစ်ကြောင်းနဲ့လက်ရှိအချိန်မှာ၎င်းကိုရာဇသက်ကြီးပုံမှ905ကကြီးနဲ့အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှ90ညရုနဲ့အမှုဖွင့်တရားစွဲဆိုထားတယ်လို့သိရပါဗျ။မော်ပြည်နယ်အတွင်းပြီးခဲ့တဲ့2021ခုနှစ်ဒီဇင်ဘာ22ရက်နေ့ကလည်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကကျိုက်ထုံမြို့နယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဒေါက်တာခင်ဆောင်ရဲ့နေအိမ်နဲ့ဆေးကုကန်ပေါင်မြို့နယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးစောစောထူးရဲ့နေအိမ်တို့အား၎င်းဖေဖော်ဝါရီ17ရက်နေ့ကဘီလင်းမြို့နယ်အမျိုးသားလွှတ်တော်ကိုယ်စားလှယ်ဟောင်းဒေါ်တိရိရေတနာရဲ့နေအိမ်နှလုံးကို၎င်းအကြမ်းဖက်အဖွဲ့အစည်းနဲ့ဆက်ဆက်တယ်လို့ဆိုကသက်ဆိုင်ရာတာဝန်ရှိသူတွေကချိတ်ပိတ်ခဲ့တယ်လို့သိရပါဗျ။အလားတူဖေဖော်ဝါရီ23ရက်ကလည်းအကြမ်းဖက်အဖွဲ့အစည်းတွေနဲ့ဆက်ဆက်တယ်လို့ဆိုကတထုံမြို့လိန်အင်းရက်ကွက်လင်းရင်ကွင်းအနီးမှာရှိတဲ့ဦးစောကျော်မိုးပိုင်ဆိုင်တဲ့ Second Cafe Garden စားတောက်ဆိုင်တဝနဝတီမြို့ကြိုက်ကော်ရက်ကွက်မှာရှိတဲ့ဦးစော်မင်းသက်ပိုင်ဆိုင်တဲ့ Peace Garden စားတောက်ဆိုင်နဲ့ကိုအောင်ကျော်ထေးဆိုသူပိုင်ဆိုင်တဲ့နေအိမ်တလုံးတို့ကိုတပ်ဆိုင်ရာကလာရောက်ချိတ်ပိတ်သွားတယ်လို့သိရပါဗျ။ဒါအပြင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ရဲ့တထုံမြို့နယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဟောင်းဖြစ်သူဦးအောင်ကျော်သူရဲ့နေအိမ်ကိုလည်းအကြမ်းဖက်အဖွဲ့အစည်းနဲ့ဆက်ဆက်တယ်လို့ဆိုကဖေဖော်ဝါရီ19ရက်ကတပ်ဆိုင်ရာကလာရောက်ချိတ်ပိတ်သွားခဲ့တယ်လို့သိရပါဗျ။